ရုတ်နိုင်ငံမှဝဲလွားကောင်းလာသည့်ရက်အတွက်မြေပဲလုံးစံတပိတ်သာ6000ကျော်သို့ဈေးမြင့်လာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံကထွက်ရှိတဲ့မြေပဲလုံးစံကိုတရုတ်နိုင်ငံကဝယ်လိုက်လာတဲ့အတွက်တပိတ်သာကိုငွေကျပ်9000ကျော်ထိဈေးမြင့်လာတယ်လို့တိုင်းတောင်သူဖွံ့ဖြိုးရေးအဖွဲ့ထံကသိရပါတယ်။ရခိုင်လားတွေကရေသွေးကောင်းမွန်တဲ့မြေပဲဆန်တပိတ်သားကိုကျပ်6000ဝန်းကျင်ရှိခဲ့ပြီးယခုရက်ပိုင်းမှာတပိတ်သားကျပ်9000ကျော်အထိဈေးမြင့်လာတယ်လို့ဆိုပါတယ်။အခုလိုဈေးမြင့်လာပေမဲ့လည်းမြေပဲဆိုင်တောင်သူတွေလက်ထဲမှာရောင်းချဖို့မရှိသလောက်နဲသွားကကုန်များတူလောင်နိုင်တဲ့တောင်သူကြီးတွေနဲ့ကုန်တဲ့အချို့ထံမှသာမြေပဲဆန်ရှိတော်တယ်လို့မခွေးတိုင်းတောင်သူဖွံ့ဖြိုးရေးအဖွဲ့မှအသွင်ရေးမှူးဦးစိုးလွင်ကြီးကအခုလိုပြောပြပါတယ်။တောင်8800လောက်ရှိတာလေ။လုံးဝ6000လောက်နဲ့အင်ဂျင်တွေရဲ့တချို့အစားဆုံး။အားကောင်းပြီးရောဒေသတွင်းလူငယ်ဖိတ်တိုင်းတစ်ခက်မှတော့ဒီလိုဝင်လို့အားဈေးပြေးလို့မလို့ပစ္စည်းပြတ်တယ်လို့ကြားတယ်။အဲတောင်သူလက်ထက်မှာသိရှိတော့တကယ်တောင်သူကြီးတွေလောက်ပဲရှိတော့မယ်။တောင်သူလေးတွေဆိုလက်ထက်တော့မရှိတော့ဘူး။ဟုတ်ကဲ့အရင်ကတည်းကလည်းသူဝင်နေကြတာဟုတ်။နောက်ဆုံးပိတ်ရခိုင်ဒီဘက်ကလည်းဒီဘက်ကလည်းဘူးလက်ထက်တော့ရှင်နေရဝင်မရတာလည်းပါ။8800လောက်9000လောက်ပြောလိုက်လာတယ်။ဒါမဲ့အမေကတော့600လောက်800လောက်ပြည်ပြီးနေရတာပေါ့။တပိတ်သားကောင်တရုတ်ဝယ်လိုအားကြောင့်လက်ရှိမြေပဲလုံးစံအနီတပိတ်သားကို9800ကျပ်မြေပဲလုံးစံအဖြူတပိတ်သားကို9000ကျပ်ဝင်းချင်းဈေးရရှိကောင်းဈေးကွာအတွင်းတို့နှထိုးကြီးပကန်းညာဦးမြင်းချံကြောက်ပရောင်းနဲ့6မြို့နယ်တို့ကမြေပဲစံတွေအဝင်များနေပြီးလမ်းပန်းဆက်သွယ်ရေးကြောင့်ရခိုင်ပြည်နယ်ကမြေပဲစံကုန်ဝင်ရောက်မှုမရှိဘူးလို့ဆိုပါတယ်လက်ရှိမြေပဲစိုက်ပျိုးမှုကိုမန္တလေးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့ကအများဆုံးစိုက်ပျိုးထွက်ရှိတယ်လို့သိရပါတယ်ရှင်။